ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်အရှေ့တောင်အာရှနိုင်ငံများအဖွဲ့အာဆီယံကမြန်မာနိုင်ငံကမူခါမုံတိုင်းတင့်ပြည်သူတွေအတွက်ပထမဆုံးအကူအညီအထောက်ပံ့တွေကိုမေလ21ရက်နေ့မှာစတင်ပေးပို့မယ်လို့အင်ဒိုနီးရှားနိုင်ငံခြားရေးဌာနကထုတ်ပြန်ပါတယ်မေလ22ရက်နေ့နဲ့23ရက်နေ့တွေမှာလည်းအင်ဒိုနီးရှားစင်ကာပူနဲ့ထိုင်းစစ်လေယာဉ်တွေနဲ့အကူအညီတွေထပ်ပြီးပေးပို့မှာဖြစ်တယ်လို့ဆိုပါတယ်အာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့စစ်လေယာဉ်တွေအသုံးပြုပြီးအကူအညီပေးဖို့ညှိနှိုင်းဆောင်ရွက်မှုကိုလူသားချင်းစာနာမှုအကူအညီနဲ့ဘေးအန္တရာယ်ကယ်ဆယ်ရေးဆိုင်ရာအာဆီယံစစ်ပတ်အဖွဲ့မှတဆင့်ပြုလုပ်နေပါတယ်မလေးရှားနိုင်ငံစူပေါင်းမျိုးနဲ့ထိုင်းနိုင်ငံချိုင်းနာမျိုးတွေထဲမှာတဘာဝဘေးဒဏ်အရေးပေါ်တုံ့ပြန်ရေးအာဆီယံထောက်ပို့ကိုယ်တော်တွေကထောက်ပံ့ရေးပစ္စည်းတွေဖြစ်တယ်လို့အင်ဒိုနီးရှားနိုင်ငံသားရဲ့ဌာနကပြောပါတယ်လူသားချင်းစာနာမှုအကူအညီဆိုင်ရာအာဆီယံညှိနှိုင်းရေးယုံအမှုဆောင်ညွှန်ကြားရေးမှုအရေးပေါ်တုံ့ပြန်ရေးနဲ့သုံးသပ်ရေးအဖွဲ့ကအင်ဒိုနီးရှားဘရူနိုင်းစင်ကာပူဖိလစ်ပိုင်နဲ့ထိုင်းနိုင်ငံကကိုယ်စားလှယ်တွေအာဆီယံအတွင်းရေးမှူးချုပ်ယုံကကိုယ်စားလှယ်တွေလည်းမြန်မာနိုင်ငံမှာရောက်ရှိနေကြပြီးအရေးပေါ်လိုအပ်ချက်တွေကိုလေ့လာဆန်းစစ်နေကြတယ်လို့အင်ဒိုနီးရှားနိုင်ငံသားရဲ့ဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီကိုစလဲတွေကကွင်းစစ်အချက်လက်တွေစုဆောင်းနေပြီးလိုအပ်ချက်တွေကိုအလင်းအမြန်အကဲဖြတ်ဆောင်ရွက်တာတွေလှုပ်ဆောင်နေတယ်လို့အင်ဒိုနီးရှားနိုင်ငံသားရဲ့ဌာနကထုတ်ပြန်ထားပါတယ်။ဒီတော့အတွင်း G7 ထိပ်သီးအစည်းအဝေးပွဲအတွက်ဂျပန်နိုင်ငံမှာရောက်ရှိနေတဲ့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုနဲ့ကနေဒါသမ္မတဂျက်စတင်ထရူဒိုတို့တီးခြားတွေ့ဆုံဆွေးနွေးခဲ့ကြရမှာမြမအရေးကိုလည်းထည့်သွင်းဆွေးနွေးခဲ့ကြပါတယ်။နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးကိစ္စတွေအပြင်အာဆီယံအဖွဲ့အကြောင်းဆွေးနွေးစဉ်မှာမြန်မာနိုင်ငံအခြေအနေကိုပါထည့်သွင်းဆွေးနွေးခဲ့ကြတာဖြစ်ပါတယ်။မြန်မာအပါအဝင်အာဆီယံနိုင်ငံတွေရဲ့တည်ငြိမ်အေးချမ်းရေးဆိုင်ရာကိစ္စတွေဆွေးနွေးခဲ့ကြတဲ့အကြောင်းနဲ့အာဆီယံကနေဒါထိပ်သီးဆွေးနွေးပွဲကိုဒီနှစ်စက်တင်ဘာလထဲမှာအင်ဒိုနီးရှားနိုင်ငံမှာကျင်းပသွားမယ်လို့သမ္မတဂျိုကိုဝီဒိုဒိုကပြောတဲ့အကြောင်းအင်ဒိုနီးရှားသတင်းတွေမှာရေးသားထားပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေအဆုံးသတ်ဖို့ကြိုးပမ်းမှုတွေဆက်လက်ထားရှိမယ်။အာဆီယံအဖွဲ့ရဲ့ကတိကဝတ်တွေကိုမေလ17ရက်နေ့အာဆီယံထိပ်သီးဆွေးနွေးပွဲပိတ်ပွဲအခမ်းအနားမှာဂျိုကိုဝီဒိုဒိုကအလေးထားပြောကြားခဲ့ပါတယ်။မူခါမုံတိုင်းတန်ခံစားနေရတဲ့ပြည်သူတွေကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးဖို့အိန္ဒိယရစ်တပ်သင်္ဘော3စင်ဟာလည်းရန်ကုန်မြို့ကိုရောက်ရှိလာတယ်လို့စစ်ကောင်စီဝါဒဖြန့်မီဒီယာတွေမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့မေလ18ရက်နေ့ကရောက်ရှိလာတာဖြစ်ပြီးတော့ကယ်ဆယ်ရေးဆိုင်ရာပစ္စည်းတွေဖြစ်တဲ့အရေးပေါ်အစားအစာမိုးကတဲတွေရွှေပြောင်းရလွယ်တဲ့မီဆက်တွေအဝတ်ထည်တွေရေစုပ်ဆက်ဆေးဝါးတာဘောလင်စတွေတကူရေးသုံးချမ်းမာရေးပစ္စည်းမင်းတက်ထိုင်ကုန်တွေနဲ့မတ်စ်တေပါအဝေးစုစုပေါင်းတန်ချိန်40ကိုဂယုနာဆိုတဲ့စီမံချက်နဲ့မြန်မာနိုင်ငံဆိုင်ရာတာမတ်ကြီးကနေတဆင့်စစ်ကောင်စီရဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ထံလွှဲပြောင်းပေးရခဲ့တာပါဒါအပြင်မေလ19ရက်နေ့မှာလည်းအိန္ဒိယရေတပ်သင်္ဘောတစ်စင်းဟာထပ်မံရောက်ရှိလာပြီးအကူအညီပေးဖို့ရှိနေသေးတယ်လို့သိရပါဗျ။ကုလလုံခြုံရေးကောင်စီနဲ့နိုင်ငံတကာအနေနဲ့မြမအရေးဖြေရှင်းဖို့နဲ့အရေးပေါ်လိုအပ်နေတဲ့မိုခါဆိုင်ကလုန်းတင်ရခိုင်ပြည်နယ်တွေကအကူအညီပေးရတွေကိုစစ်ကောင်စီကိုပေးတာမျိုးမဟုတ်ပဲအာဆီယံဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးဗဟိုဌာန AHA စင်တာစီကတဆင့်သွားတာမျိုးလည်းမဟုတ်ပဲအောက်ခြေကအရက်ဖတ်လူမှုအဖွဲ့အစည်းတွေစီတိုက်ရိုက်သွားဖို့မြမလူခွင့်ရေးလှုပ်ရှားသူတွေကတိုက်တွန်းထားကြပါတယ်။တရုတ်မြန်မာနယ်စပ်ဂိတ်ဖြစ်တဲ့ဝမ်တိန်မှာပြီးခဲ့တဲ့ဧပြီလ24ရက်နေ့ကတည်းကမြမဘက်ကတင်ပို့တဲ့ပဲမျိုးစုံတန်ချိန်ပေါင်းတောင်းတဲ့ချီကိုတရုတ်ဘက်မှအခွန်အပြည့်ဝမဆောင်လို့ဆိုပြီးစိတ်ပိတ်ထားတယ်လို့နယ်စပ်ကုန်သည်တွေထံကနေသိရပါတယ်။မြမကုန်သည်တွေဟာမြန်မာဘက်ကမှအခွန်အခတွေအလုံးပေးဆောင်ပြီးသားဖြစ်ပြီးတရုတ်ဘက်ရောက်မှထပ်ဆောင်ရတဲ့အခွန်ကိုအခွန်အပြည့်အဝမဆောင်လို့ဆိုတဲ့အကြောင်းပြချက်နဲ့ပဲတွေကိုထိမ့်သိမ်းထားပြီးဂိုဒေါင်ချိတ်ပိတ်ခံထားရတာဖြစ်တယ်လို့နေဆက်ကုံတဲ့တချို့ကပြောပြပါဗျ။တရုတ်မြန်မာနေဆက်ကကုံတဲ့တွေကတော့ဒီနေ့အတိုင်းပို့လာတာဟာနှစ်ပေါင်း၁၀ချီရှိနေပြီဖြစ်ပြီးအခုဧပြီလကုန်ပိုင်းမှာပစ္စည်းတွေအပြင်လူနက်ဦးကိုပါထိမ့်သိမ်းခံထားရတာမျိုးကြုံရတာဖြစ်တယ်လို့ဆိုပါတယ်တရုတ်နိုင်ငံဘက်ကအကောက်ခွန်ဝန်ထမ်းတွေကိုလက်ဆောင်မှုရှိမရှိအကျင့်ပြတ်ဝန်ထမ်းရှိမရှိစစ်ဆေးနေတာကြောင့်လေအခုလိုပြုတ်လောက်တာလို့ကုန်တယ်တွေကြားပြောဆိုမှုတွေရှိနေပါတယ်မြန်မာကုန်တယ်တွေကတော့မြန်မာဘက်မှာလည်းအခွန်ဆောင်ပြီးဖြတ်တန်းပြီးဖြစ်တယ်လို့တစ်ဖက်ကတရုတ်နိုင်ငံတဲကိုရောက်ခါမှာထိမ့်သိမ့်ချိတ်ပိတ်ခံလိုက်ရတဲ့အတွက်ပဲတွေလည်းမရောရသလိုဈေးလည်းမရရှိပဲပစ္စည်းလည်းဆုံးရှုံးကနစ်နာမှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်
အခုလိုမြမငွေသိမ်းပေါင်းချီတဲ့ပဲမျိုးစုံတန်ချိန်တောင်းတဲ့ချီဟာတပတ်တရုတ်နိုင်ငံထဲမှာချိတ်ပိတ်ထင်းသိမ်းခံထားရတဲ့အတွက်ပဲဈေးကွက်ကတပတ်လောက်အယောင်းဝယ်ရပ်တန့်သွားပြီးလက်ရှိအချိန်မှာတော့အယောင်းဝယ်အနည်းငယ်ရှိနေပေမယ့်ပုံမှန်ထက်အေးသွားတယ်လို့ပဲလုပ်ငန်းလုပ်ကိုင်သူတွေကဆိုကြပါဗျ။လက်ရှိမှာတော့တရုတ်နိုင်ငံထဲမှာတလာနီးပါးရှိလာပြီးဖြစ်တဲ့ထင်းသိမ်းခံထားရတဲ့ပဲတွေနဲ့မြမကုံတဲ့နှစ်ဦးကတော့ထင်းသိမ်းခံထားရဆဲဖြစ်ပြီးမြမဘက်ကတော့ဖြည့်ရှင်းပေးဖို့သက်ဆိုင်ရာတွေကိုအစဉ်အဆက်အတိပေးအကြောင်းကြားစာစတင်ထားတယ်လို့သိရပါဗျ။အခုလိုမြန်မာဘက်ကပဲတွေတရုတ်ဘက်မှာထိမ့်သိမ်းခံထားရတဲ့အတွက်တရုတ်ဘက်ကိုပဲတင်ပို့မှုကတော့ဧပြီလကုန်ပိုင်းကလေးကလက်ရှိအချိန်ထိရနာထားရပြီးတရုတ်ဘက်ကဝင်တဲ့ပဲတွေပဲမြန်မာနိုင်ငံအတွင်းကိုအဝင်ရှိပြီးဈေးနှုန်းနဲ့မြင့်တက်နေတယ်လို့သိရပါဗျ။အန်နီညိုရာသီဥတုဖြစ်ထုံးပြီးမိုးရေချိန်လျော့နေနိုင်ခြင်းရှိတာကြောင့်ကမ္ဘာစံတင်ပို့မှုဒုတိယအများဆုံးထိုင်းနိုင်ငံကတောင်သူတွေအနေနဲ့ဒီနှစ်မှာနှစ်တိုင်းလို့စဘာနှစ်သီးမဆိုင်ပဲတသီးသာစိုက်ပျိုးကြဖို့အစိုးရပိုင်းကတောင်းဆိုနေပါတယ်။စဘာဟာရေသုံးဆွဲမှုမြန်မာပြီးသွင်းရည်နဲ့တဘာဝမိုးရေအပေါ်အားပြုနေရတဲ့သီးနှံဖြစ်ပါတယ်။လက်ရှိရာသီဥတုဖြစ်စဉ်ကြောင့်ကမ္ဘာစားနပ်ရိက္ခာထုတ်လုပ်မှုထိခိုက်လာနိုင်တဲ့ကနဦးလက္ခဏာတွေတွေ့နေရပါတယ်။ဆန်စဘာထုတ်လုပ်မှုကျဆင်းလာမယ်ဆိုရင်ကမ္ဘာလူဦးရေထက်ဝက်ကျော်မိခိုနေရတဲ့အခြေခံသီးနှံစံစည်းတွေဟာထပ်မံမြင့်တက်လာဖို့ရှိနေပါတယ်။စဘာတတိတဲ့သာစိုက်ပျိုးဖို့အတွက်ထိုင်းဆိုးရရဲ့ပန်ကြားတဲ့သတင်းကိုဘန်ကောက်ပို့သတင်းဌာနကထိုင်းဆိုးရရေရင်းမြစ်ရုံးရဲ့ထုတ်ပြန်ချက်ကိုကိုးကားဖော်ပြခဲ့တာဖြစ်ပါတယ်။အန်နီညိုရာသီဥတုပုံစံကြောင့်ပြီးခဲ့တဲ့သတင်းပတ်တွေမှာအရှိတောင်အာရှနိုင်ငံတွေအလွန်အမင်းပူပြင်းတဲ့နေ့ရက်တွေကြုံတွေ့ခဲ့ကြရပါတယ်။အန်နီညိုဟာအာရှတိုက်ဒေသများစွာကိုပူပြင်းခြောက်သွေ့တဲ့ရာသီဥတုမျိုးတွေဖြစ်ပေါ်စေလိမ့်ရှိတာဖြစ်ပါတယ်။ဒါကြောင့်ဆန်စဘာအပြင်ဆောင်းစီကိုကိုစီနဲ့ထိုင်းနိုင်ငံကပမာဏများစွာထုတ်လုပ်နေတဲ့တကြားအထွတ်နှုန်းနဲ့ကြာဆင်းမဲ့အလားအလာရှိနေပါတယ်။ထိုင်းတကြားထုတ်လုပ်မှုအနေနဲ့တော့အော်တိုဘာလကစတင်မဲ့ရာသီအတွင်း2009-2010နောက်ပိုင်းအနိုင်ကျဆုံးကိုရောက်ရှိသွားနိုင်ပါတယ်။မေလတတိယပတ်မှာစတင်လေးရှိတဲ့ထိုင်းနိုင်ငံမိုးရာသီဟာဒီနှစ်မှာတော့အတော်လေးနောက်ကျနိုင်ပြီးဇွန်လထဲမှာလည်းကွက်ကြားမိုးလောက်သာရွာသွန်းနိုင်ကြောင်းဘန်ကောက်ပို့စ်ကရေးသားဖော်ပြထားပါတယ်။ထိုင်းရေရင်းမြစ်ဌာနကတော့ဆေးရည်တွေခံမသွားအောင်အစီအစဉ်တရက်ချမှတ်အကောင့်ထဲပေါ်နေပြီးတောင်သူတွေရဲ့ပူပေါင်းဆောင်ရွက်မှုကိုလည်းတောင်းခံထားပါတယ်။လက်ရှိရာသီဥတုဖြစ်စဉ်အနေအထားဟာအန်နီညိုလည်းမဟုတ်လာနီညာလည်းမဟုတ်တဲ့ဂျာအခြေအနေမှာရှိနေတာဖြစ်ပြီးဇူလိုင်နဲ့ဩဂတ်လလောက်ကြာရင်တော့အန်နီညိုဖြစ်စဉ်နဲ့ကြုံတွေ့ရနိုင်ခြေရှိတာဖြစ်တယ်လို့သိရပါတယ်။စံတင်ပို့မှုအဓိကတနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံရဲ့ယခုတစ်ပတ်စံပေါင်းဈေးတွေဟာလေးလအတွင်းအမြင့်ဆုံးရောက်ရှိခဲ့ပြီးတော့ VNN စံစည်းတွေဟာလည်းတစ်နှစ်အတွင်းအမြင့်ဆုံးမှာဆက်လက်ရည်တည်ခဲ့တာဖြစ်ပါတယ်။ဒါဟာအိန္ဒိယနိုင်ငံတွေကစံမာယူမှုမြင့်တက်လာတာကြောင့်ဖြစ်တယ်လို့လည်းသိရပါတယ်။အိန္ဒိယငွေစက္ကူမှာတန်ဖိုးအမြင့်ဆုံးဖြစ်တဲ့2,000 rupees တွေကိုစတင်သိမ်းဆည်းတော်မှာဖြစ်ကြောင်းဘိုဟိုဘန်ကမေလ19ရက်နေ့ကကြေညာလိုက်ပါတယ်။ Rupee 2000နဲ့ဒေါ်လာအားဖြင့် $24.5 ရှိတဲ့ငွေစက္ကူတွေကိုရုပ်သိမ်းလိုက်ခြင်းဟာတာမန်လူနေမှုဘဝမှာဖြစ်စေ၊စီးပွားရေးမှာဖြစ်စေ၊အနောက်ရှက်ဖြစ်စေမှာမဟုတ်ကြောင်းဗဏ္ဍာရေးဝန်ကြီးဌာနရဲ့ထိပ်တန်းအရာရှိတဦးကပြောကြားထားပါတယ်။အိန္ဒိယမှာနိုင်ငံအတွင်းတန်ဖိုးအမြင့်ဆုံးငွေစက္ကူလဲပတ်မှုကိုစတင်ရုပ်သိမ်းသွားမယ်လို့ဗဟိုဘဏ်ကထုတ်ပြန်ထားပြီးဒီအခြေအနေကြောင့်ကျွေးမီတွေမြန်မာနေချိန်မှာဗဏ္ဍာငွေတိုးလာနိုင်တယ်လို့စီးပွားရေးပညာရှင်တွေကပြောပါတယ်။အိန္ဒိယဘဏ်တွေဟာပြီးခဲ့တဲ့မေလကလေးက RBI နှုံးထားရဲ့အခြေခံအမှတ်250ရှိပေမယ့်မကြသေးခင်လတွေအတွင်းကနန်းနှလုံးအကျွေးတိုးတက်မှုကိုအစီရင်ခံဖော်ပြခဲ့တာဖြစ်ပါတယ်။ကြီးထွားလာနေတဲ့ဝယ်လိုအားနဲ့ငွေထုတ်လွယ်မှုကိုတင်းကျပ်စေဖို့အတွက်ဘဏ်တွေဟာအငွေတွေကိုအရှိန်အဟုန်နဲ့မြင့်တင်ဆောင်ရွက်နေတာဖြစ်ပါတယ်။ရူပီ2000နဲ့300ကျောင်းကြေညာရမှာ2000နဲ့ဟာငွေပေးငွေယူတွေအတွက်အတုံးများတဲ့ငွေစက္ကူမဟုတ်ကြောင်းအထောက်ထားများအရသိရတယ်လို့အိန္ဒိယဘဟုဘဏ်ကပြောကြားထားပါတယ်။2000နံကိုအနှံပြီးတန်ဖိုးငယ်တဲ့ငွေစက္ကူတွေနဲ့လဲလှယ်ရမှာဖြစ်ကစက်တင်ဘာလ30ရက်နေ့နောက်ဆုံးထားပြီး2000နံကိုအနှံကြရမှာဖြစ်ပါတယ်။အိန္ဒိယဘဏ္ဍာရေးဝန်ကြီးဌာနရဲ့ထိပ်တန်းအရာရှိတီဗီဆူမာနာတန်ကရူပီ2000နံငွေစက္ကူတွေကိုရုပ်သိမ်းတာဟာဒီနှစ်အတွင်းပြည်내ကြီးလေးခုမှာရွေးကောက်ပွဲမတိုင်မီထွက်ပေါ်လာတာဖြစ်ပြီးဘလို့အရာနဲ့မှအနောက်ရှက်ဖြစ်စီမှာမဟုတ်ဘူးလို့ဆိုခဲ့ပါဗျ။အိန္ဒိယဝန်ကြီးချုပ်နရန်ဒရာမိုဒီဦးဆောင်တဲ့အစိုးရဟာငွေစက္ကူအတူများဖယ်ရှားဖို့
9000 နဲ့ 1000 နဲ့ ငွေ ဆက် ကူ တွေ ကို 2016 ခု နှစ် မှာ ရုပ် တရက် ရုပ် သိမ်း ပြီး နောက် ရူပီ 2000 နဲ့ ငွေ ဆက် ကူ ကို စတင် သုံးစွဲ ခဲ့ ပါတယ်။ ဘဟုဘဏ် ဟာ ပြီးခဲ့တဲ့ 4 နှစ်တာအတွင်း 2000 နဲ့ ထပ်မံ ရိုက်နှိပ်ခြင်း မပြုခဲ့ ပဲ 900 တန်းနဲ့ အောက် ရူပီ ငွေ ဆက် ကူ တွေ ကိုသာ ရိုက်နှိပ်ခဲ့ တာ ဖြစ် ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရန်နာပြပါရစေရှင်။